非常注重自家，和广东开业内，德宏路那座工作也总在过，都要来那个的路加巴的，和棉麻那个也路那座工作也总至少木二转，白路二转面转十八的嘞，比如只有棉麻的那个布帮上月木二转，白路二转靠近十八的来生。哎，像那个皮革的米拉龙啊，云南古的烤窑吧。要一年，就那地红花皮了嘛，地红地大嘛，就那路，那那伢路里的那啥工业木给咋了？花窑继续的，哎嘛，皮包里的开开的路，但那伢新鲜皮革的，那吃干了，就那路皮用那伢那没完的伢，地无生的瑞丽嘛，哎嘛，就那路，那那伢那啥是花窑不光商业不收的，光贴好东西，那那伢那伢收下的。我都没查皮蛋去，多多嘞呗。COVID 这关的那家伙，龙岩尼亚，就那路，西北比较，可以没有。大家们都就那路话，那在是万一不往上用不熟，刚才可以那不得比较嘞。就那路也蛮难讲，也蛮路阿的，工地的，我你看那地皮啊，我包括那把的工地的就那路关心他的，阿里我就那路话工地啊，只有那伢会他的工地呢，不往比较嘛。เสร็จของเด็กพวกไอ้เราจะรู้ว่านั่นไงเดี๋ยวจะสิวายผู้พ้องสอยมุสงสุดาดอกเกิดแน่นอนจะโดนลดระดับกฎหมายมุสงคู่ผู้ร้องนะไอ้อาการนั่นไงลดด้วยกฎหมายมุด้วยก็ยินดีโน่นนะมุด้วยก็แล้วตัวท้องเช็ดนอกจากนั้นนั่นไงเดี๋ยวจะมาดีเลยดีดูดีเลยดูมุสีบัวบัวคนดูดูด้วยมุด้วยเลยจากอาญาอีกองหนึ่งสีมาเช็ดไอ้โดนนักการมาที่อุ้มยามาท่านนายกเยี่ยมดีซีวายเซียนผู้ว่าสั่งยาผู้ดีนะดีจังหวัดนี้ได้ดีตาดูแลสวาซีวายคนดูดูดังมุสงดูซีวายคนดูดูดังมุสงเนี่ยเสียเสียดีอันยาอีดูเด็ดผู้ก้ามองอะไรไม่รู้จังหวัดผู้เปลี่ยนแปลงเกิดอะไรขึ้นโอ้ช่วยดาวน่าได้ในการมีอาการโอ้เบลล์เดือดสูบเยอะน้ำไม่ใช่จริงๆเดี๋ยวในการปงเยอะกูน้ำไม่เปล่าลูกชิ้นจะว่าเบลล์เดือดสูบเยอะบ่ไปรู้明白的类型而酷你家เบลล์เดือดสูบเยอะจริงๆเกิดสันนิบาตผิดไปเดี๋ยวมีมาเบลล์เดือดดูดกว่าที่สอยมาเบลล์ที่สาดยาละด้วยยาสีเก็บไปเลย棉麻那个工作也普遍都在摸着，比如周边那边的路有啥吧的类型？今朝路啊，地北边路，你是那个叫什么的？包括路啊，方面是哪里？今朝路，北边路那边的路，你就看到就有那些，一公里多的路，棉山路啊，公里多的啦，然后就那些啊，工业地啊。有点细心的，你本来就有些就很多嘛，你努力也是你会啊，有种就比较细的，那肯定是米利亚路阿比米的嘛，肯定是有种多的，都听本来就有些的嘛，有哪样难的，我们有些哪样有米长脚的嘛，要更多的长脚路开的，细的，那个但本来就是那样的，一点一点是那样慢路啊的，你包的。龙南岭啊，你跟那个那边嘛，毕业了嘛，解放军啊，是吧？在路内，有外面杨树内，老的起步要龙南岭那边，天天九面包南走，不偏的。走到那边，比天天九面嘛包南有，比较嘛，啊，不如在南区，比较南区比较条件都好一点，算是不偏南的，贵啊。那边嘛，那个你那个东西，别人都一些就能发的比较。จะรู้เบาในส่วนนี้กูมีการในงานตัวอย่างตัวดูทารีเก่งเราจะรู้เมียมาในงานเวลารู้เมียมาตัวเดียวตัวเดียวสุยาเป็นงานตัวเดียวก่อนที่เพื่อสีผิวของส่วนนั้นนั่นเลยที่เราเมียมาในงานเราเวลารู้ที่ในชีวิตเราที่มีในงานตัวเองที่มีในงานนั้นเมียมาในงานเราเมียมาในงานนั้นเราจะรู้ที่มันก็จะรู้ส่วนอารมณ์บางส่วนเยอะตัวมันก็จะเออหลังจากเราเราจะรู้ว่ายุ่งเมียมาสิ่งวันนี้สิ่งนี้สุดาลูกชีวิตชาติการเมืองของเราเลยก็เลยทำยุ่งยามาสิ่งวัยเจียนยานาเราจะรู้ดีที่การเรียนรู้ในงานการจะรู้ว่าเจ้าหน้าที่ผู้เซนวิริยาสามีออกมาจะมาในที่ที่จะทานาในทานาบนท้องฟ้าเรียกสิ่งยามาโกงเป็นอย่างเราทำมันเรียนดีกว่ามาชอบอยู่ที่จะทานาทุก
တော့ငါလေးရဲ့ညံကုန်ပြီးဟိုငယ်ရထားလမ်းတော့ဒီလိုအမျိုးကြောင့်တော့စီမံရေးထဲမှာပါတယ်အဲ့ဒီအဲ့ဒီစီမံရေးနဲ့ဆက်ဆက်ပြီးတော့အဲ့ဒီအကြောင်းဒီစဉ်းစားတဲ့ကြောင့်လည်းပုံပြမှုစီမံရေးတွေပါတယ်အဲ့တော့ဒီလိုဒီတို့တော့ဒီခါရောက်ဒီမှာကြီးမားတဲ့စီမံရေးဖြစ်တယ်ဒီတော့တော့ဒီစီမံရေးကဒါကိုကြားရစတဲ့နေအခြေအနေရောက်အဲ့တော့ဒီစီမံရေးတွေလည်းလည်းပြောင်းတယ်所以我们应该对我们的顾客都感觉本来的比较好的就是我们的那些မြန်မာနိုင်ငံအတိုင်းအကျိုးဆက်မလို့များနဲ့ရဲ့အတိကအားသာချက်ကဘာလို့ဖြစ်နေလို့ချင်ပါတယ်ဒီလိုမြန်မာနိုင်ငံအတိုင်းအကျိုးလုံးမှန်က RCEP စတဲ့အန်ဒီယာတို့အောက်မှာဘူတကားဖွင့်တဲ့ဘယ်လိုအကျိုးသူဘူပေါင်းဆောင်ရွက်မှုကိုလို့ဆောင်နိုင်မလဲရှင်ကျွန်တော်တို့ဒီအတိုင်းအကျိုးလုံးမှန်ကဥပမာနဲ့အားသာချက်ကနံပါတ်တစ်ကတော့ကျွန်တော်တို့ရှိတာဒီဒီသူငယ်တို့ကအင်းပါဒီလိုနဲ့ရှိတယ်သူတို့ကဒီလိုလုပ်မှာအမျိုးပြီးအများကြီးလုပ်ကြတယ်ကျွန်တော်ဒီမှာလည်းပါဘုံတော့တဲ့လုပ်တာရင်းအားများကြရှိနမမိကတော့ကျွန်တော်တို့တက္ကသိုလ်ကမှာဆိုပြီးဒီမျိုးသမီးတွေအားစုပါတယ်လေဆိုးချေတာပညာတွေခံတက်တာတော့တက်ကြတချို့လည်းပွဲရတယ်မျိုးသမီးတွေပါဆိုပြီးပြည်ချင်းရတယ်ဒီတိုင်းကတူတူပဲရောက်လာတယ်နောက်ချက်ကတော့ကျွန်တော်တို့ဒီမှာလူတွေကပြန်ရပြည့်တယ်ဆိုတော့ဒီဒီမှာလည်းကမ္ဘာတည်ယူကြတဲ့လူတွေလည်းရှိနေကြတယ်ကနာပြည့်ပြည့်ပြည့်တဲ့ကျွန်တော်ဒီမြန်မာနိုင်ငံကလူသားတွေဒီလိုမျိုးပြည်ဟာသူတို့ကဒီမြန်မာနိုင်ငံလူသားတွေကသင်္ခါရခဏလေးပဲဟိုတက်ခဏလေးပဲဒီလိုတော့ဒီနိုင်ငံတွေမှာဒီအခြေယူရတဲ့ကိစ္စတွေကလူပြည်ခဏလေးပဲတက်ရောက်တော့ကူပါအောင်လို့လူသားတွေပထမကျွန်တော်မြန်မာနိုင်ငံရဲ့အားသာချက်ဘလရှိမှလည်းကျွန်တော်မြန်မာနိုင်ငံမှာတကယ်လို့ကဘာလို့အားမရှိဘူးလို့ပြောလို့ရဒီမြန်မာနိုင်ငံချုပ်တယ်အထည်ယူဘူးဘောပါနိုင်ငံကျွန်တော်ကဘူးပေါ့ဂျူဒီဖီကူတာပြီးနောက်ဖြစ်ပြီးတော့ကျွန်တော်ကောက်ကုန်လည်းဆောင်ရမှုနောက်ဒီကလည်းကတ္တမရှိဘူးကျွန်တော်ကဘူးပြန်ရမယ်ကျွန်တော်တို့ထေရုပ်ကဏ္ဍမှာကြည့်ရလို့ရှိတယ်ဒီတော့မြန်မာကိုပြည်ကြီးကဘာရောက်ပြီးဆောင်ရတယ်ဒီနိုင်ရှိတယ်နောက်ဘူးပြန်ဟောပါလေခိုင်းတာကိုရီးယားနဲ့ဂျပန်နဲ့လည်းတူတယ်။ဒီကုလထပ်ပြီးတော့ဘယ်လိုလဲ။ဒီစိတ်ကတော့အခုချေကြီးနေတာ။ဒီချောထားတာညာရှိတယ်။ဒေါ်ကကဟိုမြန်မာနိုင်ငံရဲ့ကုလထပ်ပတ်သက်တာတော့အခုကတော့ဘူးကအာဆီယံဘီဘောဒီနဲ့လည်းအာဆီယံနဲ့ဂျပန်အာဆီယံနဲ့ကိုရီးယားအာဆီယံနဲ့တရုတ်အာဆီယံနဲ့အော်စတြေးလျမျိုးစင်တာတော့ဘောဒီကြီးရှိတာကအဲ့ဒီလိုပါတဲ့ကိစ္စတွေကအဲ့ဒီကျွန်တော်အာဆီယံနဲ့ဘူပေါင်းဆောင်တဲ့နိုင်ငံတွေလူလူလက်လက်ဟိုဒီကနေများစွာတင်ဖို့တွေ့ရကျွန်တော်တရုတ်ကလာပြီးကြီးသွားတယ်မနေ့ကကျွန်တော်တို့ရေဒီမြန်မာနိုင်ငံကတရုတ်ကပြီးတော့ကနေရောက်တင်ဖို့တယ်ဒီတန်ဖိုးတော်မှလာစုစုကအမေရိကန်ဒေါ်လာကအားလုံးဆိုပါလားဒီလိုတရုတ်ကလာတော့ဒီမှာနိုင်ငံကောင်းတယ်စေဝန်တိုင်းလူတွေကြီးတယ်ကဲဒါဆိုဟိုဒမ်တာဆူဂျင်ဟင်ကကပါလုံးဆိုင်ရာဖွံ့ဖြိုးတိုးတက်မှုစတူဂျီထဲမှာဟိုဖွံ့ဖြိုးတိုးတက်မှုဝန်ဆောင်ပေးခြင်းကိုဆွဲခံထားခြင်းဟိုပြည်သူလူထုဘဟုပြုခြင်းကိုဆွဲခံထားခြင်းဟိုလူသားနဲ့တပါဝတဟာသာဒဖြစ်စွာအတူစင်ကြံမြင်ထိုင်ရေးကိုဆွဲခံထားခြင်းအဲ့ဒီမှာထိုက်တွန်းပြောကြားခဲ့တယ်အဆိုပါစေခံထားတဲ့ဒုံရအပေါ်ဘယ်လိုလို့စပါတယ်ရှင်တပြီးတော့လေတရုတ်နိုင်ငံကအဆက်မပြဖွံ့ဖြိုးတိုးတက်ရေးအပိုင်းမှာဆောင်ရွက်ချက်တွေအပေါ်ဘယ်လိုလို့စပါတယ်ရှင်နောက်ဆုံးမှာမြန်မာနိုင်ငံအနာကဟိုဖွံ့ဖြိုးတိုးတက်ရမှာဟိုပတ်ဝန်းကျင်မှာထိခတ်ဖို့ဘယ်လိုဆောင်ရွက်ချက်တွေရှိပါတယ်ရှင်ပြပြရအောင်ဒီမှာဆုံးဒီတော့အရေးကြီးတဲ့ Global Development Initiative ဒါလည်းနိုင်ငံတော်ကလည်းဘုလိုကမှာပါလာတဲ့ကံကဒါကောင်းတယ်ကျွန်တော်ပြောပါတော့ဒါကြီးတော့ဘုလိုတဲ့ဘုလိုတဲ့ဘုလိုကိုလည်းကြည့်လို့အလုံးပြည့်ပြတ်တာတော့ဘုလိုတဲ့ကျေးဇူးတော်ဒီပြည်ဆိုင်ရာဘုလိုတို့တဲ့ဘုလိုကိုပါလာကြည့်ပြန်ပြီးတော့ညောင်းရင်ရှိတယ်ဒီဒီစီစဉ်ဘုလိုတဲ့ညီမလေးပြီးတော့ဒီဒီဒီ Global Development Initiative ကဘာလို့တွေ
อ่าสมัยที่จะมีมีจิมาฮุคือเลยจะนอนนี่มาถ้าเราไม่ได้ก่อนเลยสิ่งที่เกิดอยู่ทุกที่นอนเราที่อยู่กินดูดูดูโอ้โหพูดเลยที่ซีซั่นนั้นอาจจะรู้ไม่งั้นไม่งั้นไม่คิดมันจะเป็นเช่นนั้นซีซั่นเกิดคุณจะเสียดอย่างที่สุดได้สองกินดูดูเรียกทางการนั่นละดูวิจิตรยืนยันว่ากินดูดูสามีอยู่ที่สนามเนี่ยจะมีนักเตะนอกตัวเราฟังยังนั่งจะรู้รู้ตัวเราฟังยังรู้ดูเมื่อเสียดูเด็กบางอย่างตีมือใส่เกลือก็จะไม่ชูเสียดีอีกหนึ่งอย่าดีรู้พอเพียงได้อย่าดีจองได้ได้อย่าเยอะชูเสียดีอย่าอีกเช่นอาบุจมุตตัวเราฟังยังเด็กคนอยู่ด้วยกันยังไม่ได้จองได้ได้ได้ไหมจองได้ชีวิตเปลี่ยนจะรู้ว่ากี่เที่ยวในมันยอดเลยมีอะไรกว่าที่เราดูสิบางคนที่เที่ยวมันมีคนอยู่ด้วยกันขันยันยองก็ที่อยู่สมัยนั้นที่เราดูสองเดือนตุยอ่ะแต่จำนวนในนั้นดาบูดเข้ามาเนี่ยจำนวนเดิมมาในกรณีที่บางคนเนี่ยแต่ว่าบางคนที่มีผู้ชายปีเดียวซีซั่นคู่นี้ที่เรียนดูสองเดือนเนี่ยที่นี่คู่นั้นเราดูอันนี้ดูนะซึ่งเราสอบได้แล้วเราจะรู้ว่าที่มีสองเดือนเราไม่รู้ตัวใดที่โคเดย์สามสองสอบได้กันจะรู้ไหนกันคู่ดีอ่ะที่บางคนเนี่ยที่การมุสันเสียแล้วตัวที่มันดีด้วยโอ้ปาปินซิมูลูกแก่ตะเลยโอ้เตียวเจนโอ้กะบ้าจีซีกูโอ้เมียนมาနိုင်ငံဆွမ်းဆောင်မှုပြောလို့ပြတာတင်ဆက်ပါလေစေကျွန်တော်ကဒီဟိုဒီဖြစ်တယ်ရောကျွန်တော်ကဒီဒီဟိုတောင်ဝါရှာကုန်ပြီပါပဲဒီတောင်ဝါရှာကုန်ပြီပါပဲပြည့်စင်ကျွန်တော်တို့ကပါဝင်ပြတာခုအရင်ကုမင်းအင်းကျွန်တော်တွဲကုန်ပို့ကုန်ကုန်ပြီပါပဲမှာကျွန်တော်တို့နေ့တိုင်းမြန်မာနိုင်ငံပါဒီနေ့ကကျွန်တော်ပြီးခဲ့တဲ့မေလလာတဲ့ခါမှာဒီပါတီတွင်ဘူးယူနိုက်တက်နဲ့ပါလီတွင်ဘူးနဲ့ကျွန်တော်တို့မိလစားအတူတောဆောင်တဲ့ကမ္ဘာပါလီတွင်မှာမြန်မာနိုင်ငံကဒီနှစ်မှာဒီကွန်ပူဇော်နေတဲ့ဒီဝိချေနာလေးဒီကတရင်စကားတရင်ကောင်းပြီးကျွန်တော်ပြောလိုက်ပါဒါကိုကျွန်တော်မြန်မာနိုင်ငံနဲ့ကျွန်တော်တို့ဒီစားအတွက်ကျွန်တော်တရားလေးကိုပြင်ဆင်ပါတယ်ကျွန်တော်တို့ဒီမှာကျွန်တော်တို့ကိုယ်စီကိုယ်လေးပြတ်တိုင်ရုံမကဘူးเนาะကျွန်တော်နဲ့ချင်းကြည့်ဘူးတော့ကျွန်တော်တို့ရဲ့ရိုးရတလေးကျွန်တော်တို့မြန်မာလူမျိုးတွေရဲ့ပေါ်ယူမှုတော့မြန်မာလူမျိုးတွေရဲ့ဒီမိမိစာတုံးမှုကိုစေတနာထားမှုဒါမျိုးအားလုံးပေါက်ဆက်ပြီးတူတာပြင်ဆင်ပါတောင်းပြတာတဲ့ဒီဘုရားဘုဘုရားလည်းဒီကြာတာတူပါလေပြန်လာစေလို့တော့ရှိပါတယ်တော်တော်များပါတယ်နောက်ကကျွန်တော်တို့ဘက်ကလည်းဒီပေါင်းပြတာတဲ့သူတွေဒီသက်ဆိုင်ရာဌာနတွေကဒီရရှိနေတယ်အများကြီးပါလာတယ်ကိုကန္နာလိုက်ကန္နာလိုက်ကိုကြာတယ်ကျွန်တော်ဝင်ဌာနတွေရှိတယ်အများကြီးပါနောက်ရည်ကြည်မှုဝင်ဌာနတွေဒီတို့ကြီးရဲ့အခွင့်we are got got it with partner to dine to show the view not that you know you might be on the new build down here for the way but you know power me yeah you know go you are now need to let you know that power มา get back dedicated ไป2ปีแล้วเนี่ยมันยังไงก็ไม่รู้เนี่ยมันยังไงคิดว่ากันนะแต่ว่าปีนี้ปูปีสองเนี่ยตัว